ကျေးဇူးအားပေးသောပရိသတ်အလုံးမင်္ဂလာပါ2024ခုနှစ်နှစ်သက်ကုကာလမှာအနာဂတ်ရဲ့သဘာဝတနင်္ဂနွေနေ့မွေးသူအားလုံးတို့ဟာ2024ခုနှစ်မှာကောင်းခြင်းကံကြမ္မာတွေကိုပိုင်ဆိုင်နေကိုလှုပ်တဲ့လှုပ်တွေအောင်မြင်မယ်တခါမှမလုပ်ဘူးသေးတဲ့လမ်းကြောင်းကိုထိုးဖောက်ပြီးလုပ်ခိုင်းနိုင်မယ်ဥတည်လိုက်တိုင်းတိုက်ခိုက်ရှိမယ်မဖြစ်မနေလုပ်ခိုင်းမှုကြောင့်အစိုးမိုင်းမှာအောင်မြင်လိမ့်မယ် January February လတွေမှာအပြောင်းလဲတွေရှိတဲ့ခီးကိစ္စတွေအောင်မြင်မယ် March လလုံးတော့ဆင်ပြေမယ် April ပိုက်ဆံမမြဲဘူးအလုပ်ပိုတွေကျုံမယ် May လပြဿနာတွေထိထိတွေ့မယ် June အင်မတန်ကောင်းမယ် May ကောင်းဆွေကောင်းထောက်ကူရမယ် July အပြောင်းလဲကိစ္စခီးကိစ္စဆင်ပြေမယ် August ငွေကြေးကံကောင်းမယ် September မှာအတိုက်ခံတော်တန်များလိမ့်မယ် October November December တွေမှာမပေါ်ပေါက်ဘူးလို့အောင်းမိထားတဲ့အခွင့်အလမ်းတွေရပြီးတော့ချက်ချင်းလည်းငယ်ဘဝတွတ်တက်သွားလိမ့်မယ်။တနေ့တာအတွင်းတနေ့လာနေငံနေဗုဒ္ဓနဲ့မွေးသူတွေကောင်းချိုးပေးတယ်။တနေ့ငွေနေစနေနေမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်လိမ့်မယ်။အဝါရောင်အပြာရောင်မိခွန်းရောင်တို့ကိုသုံးအလိုရှိရာကိစ္စဆောင်ရွက်။တင်ငါကိုကနန်းနေချိုးပေးတယ်။တနေ့တာကံကောင်းစေဖို့အတွက်မကြာခဏအဝါရောင်ပန်းဖွင့်ဖျားကတ်လွင်ခြင်းပြုပါတနင်္လာနေ့မွေးသူတွေမှာတော့ယံပတိပက္ခအနေနဲ့ထိတဲ့တွေ့နေရမယ်လူတိုင်းနဲ့စကားများနေရမယ်ကိုယ်အယူဆကိုယ်အတွေးခေါ်ကိုယ်သဘာဝသူများနဲ့တူးကိုမတူဘူးအဲ့ဒီမတူတာကကိုယ့်ရဲ့တွတ်တဲ့ဖို့ယက်တန်တဲ့လူတွေပြန်လည်ဆလာလိမ့်မယ်ပိတ်နေတဲ့လမ်းကြောင်းကိုဖွင့်လှစ်ပြီးတော့တွတ်တဲ့တဲ့ကံပေါ်မယ်ပြပအထိထိုးဖောက်ပြီးလုံနိုင်တယ်နေရာပြောင်းပြီးတွတ်တဲ့တဲ့ကံနေပေါ်ပေါက်မယ် January လ February လ March လ3လအတွင်းအလုံးစုံကောင်းတဲ့ကံပေါ်တယ်ဧပြီလမှာပြဿနာတွေတစ်မျိုးပြီးတစ်မျိုးထည့်တဲ့အတွက်မြရဲရဲရင်ဆိုင်လိုက်မေဂျွန်ဇူလိုင်လမှာအကုန်လုံးချောမွေသွားမယ်ဩဂတ်လကတော့ပြဿနာတွေနဲ့ထည့်တဲ့အတွက်မြဒီတစ်နှစ်စိန်ခေါ်ဝမ်းတဲ့တွေ့လေကိုယ့်အတွက်အောင်မြင်လေအဲ့မှာရင်ဆိုင်လိုက်ပါစက်တင်ဘာရောက်တာနဲ့အရာရာပြေသွားပြီအောက်တိုဘာနိုဝင်ဘာဒီဇင်ဘာတွေကတော့ပျော်ရွှင်စရာတွေချမ်းမြေ့စရာတွေလုံးဝကြော်ရနိုင်မယ်ကိုယ်ရည်မှန်းထားတဲ့ပို့ပြီးအဆင်ပြေမယ်တနင်္ဂနွေနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းချူပေးမှာတနင်္လာနေ့ကြာသာပတိနေ့မွေးသူများကြောင့်အင်မတန်စိတ်ပြည့်ရလိမ့်မယ်နှစ်ခုကိုကနေ့နေ့အချိုးပေးတယ်အဖြူစိမ့်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်အရေးကြီးတဲ့ကိစ္စတွေလုပ်ငန်းတွေလုပ်တော့မယ်ဆိုရင်အဖြူအောင်ပန်းပွင့်ဖျားကတ်လို့ပြီးလိုရာကိစ္စလုပ်လိုက်ပါအင်္ဂါနေ့မွေးသူတွေအတွက်ကတော့ရန်ကိုများမှာကြတဲ့နာကိုများမှာကို့အတွက်အရာရာလွယ်နေတခုရမယ်လို့တော့လောကမောင်းနေတယ်အခက်ခဲနဲ့ဂျုံလေကို့အတွက်တိုးတက်လေဆိုရလေဒီနေ့ရဲ့အနှစ်သာရလုံးသမျှဥတည်လိုက်တဲ့နေရာတိုင်းမူလစီစဉ်ထားတာအကုန်လုံးစာရွက်ပေါ်မှာအတိုင်းပဲရှိမယ်လက်တွေ့ဘာမှမဖြစ်ဘူးစကဲဂျူးတွေပဲလုံးမနေနဲ့ရီစကဲဂျူးတွေလုံးမနေနဲ့တစ်ချိန်လုံးပြောင်းနေရမယ်ပေါ်လာတဲ့အချိန်တွေကိုသုံးပြီးလုံးမအောင်မြင်မှာဘာမှစီစဉ်ပြီးတော့စီမံပြီးတော့လုပ်လို့မရတာသိကြတယ်ခီးသွားမယ်လှုပ်ရှားမယ်ပြောင်းလဲမယ်တိုးတက်မယ်အပျက်စီးတွေကြတဲ့ထိုးပေါက်ပြီးတိုးတက်မှုရှာမယ် January တလာလုံးစိတ်ရှုပ်မယ် February မှာပေါ်လာတဲ့လမ်းကြောင်းတွေထိုးပေါက်ပြီးလုပ်ကြအောင်မြင်မယ် March မှာရင်းနှီးသူတွေနဲ့ပက်ပက်ဆက်ဆက်စကားများရတဲ့ April May လောကအဆင်ပြေတယ် June မှာရန်တိုက်ခိုက်နေတဲ့ထိတဲ့တွေ့မယ် July August ငွေကြေးကလုံငန်းကတိုးတက်တဲ့ခီးကိစ္စတွေအဆင်ပြေတယ်September လမှာမထင်မှတ်ဖဲငွေဝင်နေမယ်။ October လမှာရန်တိုက်ခတ်နေထိတဲ့တွေ့မယ်။ November လမှာပေါ်လာတဲ့ခွင့်ရေးကိုလက်တွေ့သုံးချအောင်မြင်မယ်။ December ကြံတဲ့အောင်ဆောင်တဲ့မြောက်လုံတိုင်းထုတ်ပေါက်တဲ့ကပွင့်သွားလိမ့်မယ်။ကြာသာပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကိုကောင်းကျိုးပေးမယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းစွာဒုက္ခပေးလိမ့်မယ်။ကြာနေ့မွေးသူတွေကတနင်္ဂနွေတနင်္လာနေ့ပုံမှန်ပေါ့36ကိုကနန်းနေချိုးပြတဲ့အနီအောင်ချက်သွေးရောက်ပန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စလုပ်ခိုင်ပါအနီအောင်ပန်းဝင်ဖျားတင်လိုရာဆူတောင်းတကယ်ဆူတောင်းပြေပဲဗုဒ္ဓဟူးနေမွေးသူတွေပြဿနာတစ်မျိုးပြီးတစ်မျိုးရင်ဆိုင်ရမှာဆာရွက်ဆာနာငွေချစ်လက်ပြောင်းလက်လွဲသတိထားစေတနာဝေဒနာဖြစ်မယ်သူများပြဿနာကိုပြဿနာဖြစ်မယ်ရန်တိုက်ခိုက်နေတဲ့တိတ်တိုက်တွေ့မယ်အထင်လွဲခံရမယ်အခက်ခဲတွေကြားတဲ့ဖြတ်သန်းရမယ်မှန်းတာတစ်မျိုးလက်တွေတစ်မျိုးကြုံမယ်တာဗုဒ္ဓသွားရည်မွေးသူအလုံးဒီတိုင်းကြုံပါပဲဒီလိုခက်ခဲနဲ့ရှိလေကိုယ့်အတွက်ကောင်းနေပဲဒီလိုညံ့ကြုံပြီးရင်လည်းကိုယ့်အတွက်တိုးတက်တဲ့သဘာဝရှိတယ်
别个的那个说的说的呢，来对对人，不对他们不说的。January 啦，再看那一边 ，February 啦，土高那边 ，March 啦嘛，别的那还比较久没 ，April 啦嘛，我这个龙岗岗高年久没 ，May 啦嘛，这个谁闹谁的事没 ，June、July、August、September， 里啦是得看不多的 ，October 啦嘛，这个这么一闲闹谁的，这么一年的事的 ，November 啦嘛，宝宝来的可以有增加。这些妈妈都没有关周边们的，不管多点么不买。在那个年龄，应该呢，没有名叫，别在那里失修下的教没，家大不的呢，不图呢，在那里没有的讲究别里没，我看各个呢周边的，譬如说美国要弄稻米了，罗西亚罗开，譬如像半万里的皮亚格鲁，苏丹别里没，雅虎没有说是的，不图摩尔没得的。今年土高了没？土的话呢，我们土不高啊。屋底这里表面的楼盖没土的没，土把土的开的水路过路了没？土的话呢，来的水路过路麻烦些没的。南昌那个啊，土的话呢，没土了，也会有土把瓦。今年不天下嘛？屋底这里呢，楼盖这些那咋啦嘞？别一样嘛？我这刚刚没，楼盖刚刚没，不管土的没，新边木奥米没，那没奥米木也是没。木拉钱的在表面的那头个，消息方面的他交过交嘛 ？January 啦咯，多少讲呢？但没本事，不么的木 ？February 啦咯，表的那都没有比都没有准没 ？March、April、May， 起给啥表来给啥讲没？别大爷来讲没 ？June 啦嘛，现在看太太准没 ？July、August、September 都讲呢 ？October 啦嘛，现在明年六月都讲没 ？November、December。龙娃偷偷家家刚毕了，哎呀呀，身边的你咋来的？忘了咱们，等年了你到家你十年你没对的刚就毕了，等那个女朋友没对面讲，谁闹谁骗没牛逼啊？美国样，不嘛？这那个跟那就毕的，高年干什么？面下不转，特别笨，特别牛，不要点，偷偷家家刚那肯定包哪里呗？家大不点的没对的转，多刚刚呢？西门这的奥秘没，楼子没，身边没，不管身体苦都得做没。啊，看看你家里啊，淘宝比了高楼呀，三大西门这阿龙个，别话奥秘样楼来呢，你他个交个交没，没包呢，高楼也楼得了交心没，都是完了咋嘞？你他要个要做来呢 ？January 啦 ，February 啦，那拉是太高呢 ，March 嘛，别在那里面嘞。路用多干杯没？路年呢？你该都在啥跑的没 ？April 啦嘛，丫丫变身变短没 ？May 啦嘛，没天嘛被包包来的，表那个来看比较。June 出来嘛，出家的得来的盘里边来的。August 啦嘛，年里面里的，啊，大概你心里的。September 啦嘛，这么一个赛。October 啦嘛，包来的钱那个来对东家不话得来盘里来吧。November、December 包来的钱里的啊，够也不好，密码都得的。你打的哥哥，现在皮底多热了没？家大不的呢，不图呢，人家呢，没图的，刚就别的，等你来到家呢，没图面，哥哥多看别了没？东桥哥哥那呢，啊，就别的。啊，边阳边阳，农历要农，未必洛阳给啥上月，龙州身边多了没？刚到干这么面，也不对，边阳你是问来的。培养各路洛阳苏当苏当片没？到家里没多的，爷爷身边吧的，出家的干的，爸爸的，面大爷来搞的，娃娃来干面妈没？哥对表兄前面就爱些没？哥把我们当时对路路些引导家没？引导些咋子米样没？每个人洗澡干了都去撇脏样没？上班的干了撇的，没干水干超过样没？身边木么子么样？后面没？苏帮龙安周边没？不管身多点没？十月节的阿龙奥秘没，再看你阿龙交卵那没，干了等下三眼他的楼的变来再问身边多没 ？January、February、March， 龙总身边，龙怎么样奥秘没 ？April 啦，别在哪里？今年呢，这这对没？木拉西在哪公路没？没啦，本身不拉问问了，他们没来批，啊，最当天没 ？June 啦，可以给啥身边多没 ？July、August， 啊，变成你阿龙呢，这这对比奥秘来没 ？September。咱的准备楼大，周边里面，表外头的三环里面 ，October 那么包来的南郊里啊，土家的表里的西面 ，November 阴面面别在南面面，
December ya a simple dog and she. Tanila ne toja ni ingani with the conjo be the chatabidisni, doka be met, don't chow gogana, a chobide, a piao ni young chetway a whip, be a loya kesa sawe, a lozo almyeme. A ni young bambuin pia kalu loya sutan pime. Sene ne withuri. Tene da duin tabaduri te a thazome, a miazome. Konya dadmi. Shea dadmi, alonema, sene diaro. Natown Nasel Lima, Tisongabe. Jadamia, Jiwe Damia, Alo Simpime, Akeke Alongo, Pishiname. Tate Yenzensiari Alo, go Nayagame. Tabadu Matima Dare, Jabanguine, Colo Lewe Pianame, Akeke Madmia Pilion Pishin, and then we did Longa Siva Boa, Dodeme, Boa Sintuku, Mimadame. Mimi Gore, Massis and Dame, and Paul Arechini, they will let with Oja be Kigame, Lumio Jobe, Piazza, Shabang with Piayame, Yoya do the Samwim, eh? Lulo de Simpi Lime, Longan Lot do the Almielime, Kekerialo Pigame, Longan and Neneset and Yan and Yanga Lotte. January La Simpi, February Lama, Jamiame, Tagamiame, Seche like March, April, May, June, Lila Dre, the Hondo Teme. Chanel Soremiame. July Lama Yan Dagane Tate Trebe. August, September Nala Dre Simpide. October Pesa Wine Gombia Treme. November Yan Dagane Tate Treme Omyeme. December Yaya Pioshin Chamijin, a Simpi Jingo Chome. Danilani Inga Ni Chadabadi name with the Gonjo Bide. Danilani Thaljani with the Toka Bime. Shikung Gogan Chobide. A Nayan Piajinya. Nebbia young nogo will be Lucia Kesa, Samiba, Paisa and Netuku, Tosraliba, Tujade, Kanyangani, Nagaba, Shilabalibe. Ke, Alon no duro. Omine, Natown Nasel Diego, Yashi Jabazi, Jesu Timare.